นี้ตนาก็ตนาเยมาตุ่ยด่าจาไปဖြစ်တဲ့တငယ်ချင်းတယောက်နဲ့အိမ်မှာဘုတ်လို့ဆိုင်နဲ့တိတ်ဖို့ချိန်ထားပါရဲ့အဲ့တော့အခု तू ကမရောက်သေးဘူးဆိုတော့တနာကအနောက်ဘက်မှာသွားပြီးတော့ပြင်ဆင်ရှိရလေးပြင်လိုက်ပါဦးမယ်ရှင်နော်ဒီနာရဲ့တငယ်ချင်းပေါ့နော်တငယ်ချင်းနဲ့အားလိုက်ရဲ့မှာတိတ်ပြီးတော့မုတ်လေးလှူစားကြမယ်အခုဒီနေ့စားမယ့် menu ကအထူး special menu တစ်ခုဖြစ်ပါတယ်။ဒါကတော့ထိုင်းရိုးရာအစားအစာဖြစ်တဲ့ခေါက်ဆန်ပါထူးလို့ခေါ်တဲ့ပလာတူငါးလေးနဲ့ပြီးရင်မုတ်ဖက်ပြီးရင်ဆလတ်ရည်လေးနဲ့ဒါကတော့အချင်းလေးပေါ့နော်။အဲ့ဒီအချင်းလေးနဲ့စားရတဲ့ချင်းချင်းဆက်ဆက် menu လေးတစ်ခုဖြစ်ပါတယ်။အဲ့တော့အခုငါကမပြင်ရသေးဘူးပေါ့နော်။အခုငါဒါလေးစားပြီးတော့ကြော်ပါမယ်။ချင်းလေးရေးပြင်ပါမယ်။အဲ့တော့ပရိသတ်ကြီးကလည်းတနာနဲ့တူတူလိုက်ပြီးတော့ကြည့်ပါအောင်နော်။ကဲအခုအစနာရစားပြီးတော့အချင်းလေးစားပြမှာမယ်။ချိန်မယ်ဆိုတော့ဟိုတီကကျက်သုံးဖြူပါလာပြီ။ဆမ်းမ။ကဲဒါလေးကိုအရင်ချိန်မယ်နော်။ပြီးတော့မှချားဟာလေးတွေရလာသေးပြီးတော့ထည့်ပါမယ်။ကဲချိန်မယ်။ Okay ကဲဒါအချင်းလေးရပါပါပြီရှင်။အဲ့တော့အခုငါတို့ငါးလေးတက်ကြမယ်နော်။ကဲငါကြမယ်။အခုငါးလေးနဲ့ကြော်ပြီးသွားပါပြီအဲ့ဒါကြောင့်မလို့ဒါချိန်မှသားတဲ့နောက်တငယ်ချင်းနဲ့အတူတူစားဖို့သွားပြီးတော့ပြင်လိုက်ပါအောင်မယ်ရှင်ယာဟယ်လိုဘာစားတာလဲဟောမစားတာဘူးအခုမစားသေးဘူးလားဟုတ်တယ်ဟောမစားသေးဘူးဟဲ့ပြင်ပြီးကြည့်ပလိုက်အငက်ဟာဒါစမ်းလားအားမင်းစားမင်းရှေ့ဘယ်တင်ကြည့်ဒီဟာရှေ့ရောဘယ်ဘယ်နေခွန်ဒီစက်ခလေးဆိုတော့စားတယ်လားငါမစားတော့ဘာလို့ကြားမှာမလဲဒီနေ့တော့ကြားတယ်ဟာကြီး first step ကမှာဒါကဒီနေ့လည်းလိုက်လို့ကြည့်လိုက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 ်ဒါလေးကိုယူယူပြီးဟာဒါမုတ်ဒီပတ်မုတ်ဒီပတ်ထက်ဒီနေ့ပဲလားရဲ့လေဘာစားထဲထဲနေသွားခဲ့ဟာโอเค okay ပြီးရင်မှာဟောဒီကငါးလေးကိုပြင်လိုက်နော်အာပလာတူငါအဲ့ဒီထဲကျတာယူချင်ရှိတော့ရော့ရာဒီမှာအာတာလီကိုနည်းနည်းမင်းကြိုက်လားတိုက်တာပေါ့သူအဲ့နည်းနည်းခဲ့ကိုယ်နည်းနည်းကြိုက်ထဲတော့ဆောင်းဖာမီလီယာရှိသေးတယ်ပြောရမယ်ဆိုတော့ဒီမဲ့ဒီအချင်လေးဒါဒါဒါလေးကိုလူလေးဟိုင်းရဲလူလေးဆိုင်ရဆိုင်လိုက်ချီယာလီก็งงๆนึงหึอ๋อพี่เอาละอืมอืมอ๋ออืมกูก็ได้ตอบละแล้วสิเชียร์อืมอืมก็ไปละそう。Let's。あ。あ、いや。え、ダリーに座りぴょ。コカ・コーラで倒してもぴょやったし。はい、倒して。倒ま、倒ま。ん?何もよ。Let's leave。ตัวนี้อ่ะเหมี่ยวนี้ปูပြီးတော့ตัดลาเลยจ้ะငါတို့ခုနတောက်တောက်တဲ့ဆာဆိုရင်တိတ်ပြီးတော့အဖာမဖြစ်အဲ့လိုထည့်လိုက်နည်းနည်းလေးထည့်လိုက်တောက်လိုက်တောက်လိုက်ငယ် very good ဟုတ်ပါ
มาด้านนี้เลยไปที่ไหนล่ะไปที่ไหนกันเนาะนี่จะลองอ่ะสินดีด้วย very good ป่ะ very good ไหมว่าไม่ใช่อีจางไม่ไหวแล้วน่าเลยเขาจะอยู่เนาะตามรู้จักแต่